Ma di due, no? E di nali ma di ma quali ma di ma ba mo ji do li ja le bo na wa li ma du che li de mia ro ma du wa ji zi le san naw pi lo kuna dai pi lo tu ye ji ji ba don ye ji de wa li ba don a sain ye ji de ha li e po au no so a lu a myai chain sa ra ai ja de ma sian lo အဲ့တော့ဆရာလက်တက်နိုင်တာလေးတွေเนาะဒီလိုလေးလုပ်နေညာဒါနလေးဟောလုပ်နေဒီလိုပဲဟိုတိတာလေးပေါ့ဒီမှာလည်းဒါအဖြူမဟုတ်ဘူးเนาะဒါလေးဒီမှာဒီမှာလဲဒီနားလေးတွေဒီနားလေးနားလေးမှာလည်းပြန်ကြည့်မယ်ဒီမှာလဲဒါလေးတွေအပြာလေးဖြစ်ဘူးเนาะဘာလို့လဲဖြူစစ်စစ်ကြီးမဟုတ်ဘူးအချို့နေရာလေးခြံတာလဲခြံတာဒီမှာသူပြန်အုပ်ပြန်မှာဒါတွေတလောက်မဖြစ်ဘူးဒီနားလေးလည်းဘယ်လိုပဲပေါ့နော်ဟိုအဖြူတွေခြံတော့ခြံထားတယ်လည်းမလူတဲ့နေရာလေးကြတော့ပြန်အုပ်ပြန်မဖြူရများလို့လည်းသူကပုံအောင်ရှက်ဖြစ်တော့နော်ဒီမှာဆိုလည်းဒါအပြာလေးတွေမဒါဆရာသွားသွားကွာဟိုချက်ငယ်လာဒီမှာလည်းအဖြူမရှိပါဘူးနော်အဖြူလေးမရှိဒါပြက်တစ်ခုနဲ့ခုမကူးအောင်ဒီကောင်ကြီးတန်နေပါဘူးနော်ဒီကောင်ကရဆိုင်ဆမ်ဂျီရောက်ပြီတော့မဟုတ်ပါဘူးနော်မသိညာလေးပေါ့နော်သိညာနည်းနည်းထက်ဒါလေးနည်းနည်းဟိုသူသူတနန်းဟာလေးရောနည်းပြဟာလေးနဲ့လွယ်တာလေးရေးပြပါမယ်နော်ဟိုဟာလေးအတွက်တချို့ပြီးကဏ္ဍအတွက်ပြပါဦးရေးရပါဟုတ်ဆရာကျေးဇူးပါဒီမှာအမောင်းလေးရှိတယ်ဒီဟာလေးကိုအောင်မြို့ကလိုင်းမကောင်းလို့လေဆရာအေးဟုတ်မယ်ဟုတ်မယ်ပြီးတော့ဟာအတန်မဲ့ကြားရတာလေဆရာရုပ်မမြင်ရဘူးလေဟောရင်ပြီးမှဗီဒီယို recording မှပြန်ကြည့်ပါလို့နော်ဆရာရတာပဲရပ်ပကရတာပဲကျေလို့တရားမဆရာမရရင်ဘာမှလွှင့်လို့မရဟုတ်ကဲ့ပါအဲ့တော့ဒီမှာဒီနားမှာအမောင်းလေးရှိတော့နော်မယန်းလေးနဲ့မယန်းထဲမှာဟွာလေးထည့်ပေါ့ဒီဘက်ဟွာလေးခင်စင်းနေနေပြန်ထည့်သွားတော့အသိမီးရလဲပါလို့နော်အဲ့လိုအယောင်ကူးတာလေးတွေပေါ့
တဏ္ဍာန်ကြောင့်ငြိမ်းချမ်းနေပေါ့နော်ကိုယုံကြည်ရပါသားတရားလေးနဲ့လောက်တာကြီးပုံရင်းလည်းငြိမ်းချမ်းတာပါပုံရင်းတော့ဘာလို့ပုံရင်းလည်းပုံကြောင်းမတွေးရတာကိုကျန်နိုင်မတွေးမိတော့ဒီတော့ဖြောင်းညက်ပြောယုံမကြည့်တယ်တဲ့နော်ကိုကယုံယုံမကြည့်တယ်ကနော်အဲအတန်းနေပြီတော့နော်တယောက်ကအတန်းနေတယ်ဆက်ရှင်တယ ဒီအွားလေးပေါ့နော်အဲ့တော့ဒီကြားထဲမှာလည်းဒီမှာတိတ်အရင်မများအောင်လည်းတရားဒီဥဆိုင်ရလေးနော်ရင်လိုအပ်တဲ့ဒီအဖြူလေးတွေပြန်ပိတ်တာဟို finishing လုပ်တာပေါ့နော်ဟိုသူကပြပြဒီပစုံလည်းရှိတာကျန်တာဘာမှမရှိဘူးအဲ့တော့အဲ့ဒီအွားလေးတွေမှာသူရတိုက်ချလေးပေါ့ဟိုရက်တည်းကချားရက်တည်းအင်တာနက်လိုင်းတော်တော်ကြာတယ်ဆရာပိန်လို့တော့ရပါမှမသိဘူးဟုတ်တယ်ဆရာ wifi တွေရော data တွေရောကြာတာဆီဒီလောက်ရတာကိုကျေးဇူးတင်အောင်ဆရာ wifi နှစ်လိုင်းမို့လို့တစ်လိုင်းကမကောင်းဘူးကောင်းတဲ့တစ်လိုင်းလေးနဲ့ပြန်ချင်းနာဟွာလေးလေကွမိုးကကောင်းတာနေနေရောညာဆက်လူကနာစီချောင်းတို့လည်းဖြစ်ချင်ညာဒီမှာတော့မရောဘူးဆရာမရောတော့ဆန်းလင်းကိုနေရောညာတော့ဝက်တော့လွတ်လိုက်ပါလားဆရာဟုတ်တယ်မမရက်မနာပဲခါကြရလေတို့ချက်လေးတွေပေါ့။နော်နည်းနည်းတော့ဒါလေးအချိန်တော့ပေးရတာပေါ့လေ။ဘာလို့ဆိုဒါလဲဒါမှလဲဟိုဘလို finishing လေးမြင်အောင်လို့လေနော်။အဲ့တို့တာလေးတွေကပူခက်တာဆရာ။ဟင်ဟုတ်တယ်ဒါလေးကနည်းနည်းလေးဟိုအတွေ့အကြုံလေးတော့လူတာပေါ့နော်။မတို့တိုင်းရင်ပြည့်ရောဆရာ။ဟုတ်တယ်လေသူကရည်သေးမှလည်းတို့ချက်ကလေးတွေဟိုလေးတွေကနည်းနည်းအရေးပါရှိတဲ့သူပစံဟွာလေးတဲ့မွေးအမြင်လေးနေပေါ့နော်နော်အဲ့တော့ဒီအကောင်ကဒီအကောင်မှာကျွန်တော်ကဒီမှာဒီအမောင်လေးတွေပါပဲဒီနာအမောင်လေးတွေအဲ့လိုင်းရကြပါဗျာကဲလိုင်းရလိုင်းပြောင်းပါလေဟုတ်ပြောင်းပါမယ်နော်ခဏလေး
အနာလေးနော်လိုင်းလိုင်းအဝိုင်းအဝိုင်းတယ်နေမဆိုးပါဘူးဒီနေ့ဒီလောက်ရနော်ဒီလောက်ရပြီမဆိုးပါဘူးကျွန်တော်တော့ရမယ်ကိုမထင်တာဆရာဟုတ်တယ်ဒီလောက်လေးတင်လို့ရတယ်ကျေးဇူးတင်ပါအဲ့တော့နောက်ပိုင်းတော့အဲ့လိုလေးတွေဟိုဗီဒီယိုလေးတွေကြိုရိုက်ထားပါလိုင်းကောင်းတဲ့ခါတင်ပေါ့နော်ဒီလိုနည်းနဲ့တော့ပြောပါလေးဒါလိုကြီးဟုတ်စီပါတွန်းတို့အချိန်ကြီးတွန်းအားပေးတာတာပါပဲနော်ဒါလည်း online တင်မယ်လို့ဒါမှစိတ်မကူဘူးအချိန်ကြီးတွန်းတယ်นี่บ่มาลงอ่ะครับพูดแล้วตัวนี้ก็ผิดตัวแล้วครับเอาดิเสียทีละทีนูแล้วเจอเราเนี่ยตุ้ยอ่ะล่ะเสียเอาดิเนี่ยอันนี้เต็มหมดกามาใส่กูไม่ใช่แกบ่อกูมาเต็มนะไปจ้ามาดิเอาอะไรบ่เนาะอิ่มเลยดิเสียงยีในปုံนี้ตะชั่วอะไรเลยเสียงชิ้นเปียบ่อูเอลีปုံนี้ตบอดจ่าเลยเสียงเออไอ้ห่านี่อ่ะตะเกเรตู้ปုံอ่ะอถองปုံนี้อ่ะกูอ่ะกูผิดยีไล่ตู้ตู้ตันไอ้หลุบ่ตู้ห่าแหละโหออนไลน์อ่ะตุ้ยได้ปုံนี้ซะกูอ่ะแหละตะชั่วตู้หลุเดียวเพียวกูอ่ะกูหว่าโหลไอ้หลุบ่เนเนပြန်ပြန်ပြီးတော့လေကိုယ့်ကို arrangement ပြန်လုပ်ရတော့နာမကြောက်ချက်ဖြစ်သွားဒီမှာဒီမှာသူ့ရဲ့ဒီအကျော်ဟွာလေးပေါ့နော်ဟိုဟွာလေးတွေဂျားဟွာလေးတွေအညိုလေးနဲ့စိမ့်လေးနဲ့ပေါ့နော်စိမ့်ဖန်ဖန်နေတော့嗯嗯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 嗯လိုအပ်ချက်တွေတော်တော်များတယ်စမ်းင်းကိုတွေ့တယ်ကြည်လာတာလေဟုတ်ပြီဆရာဆရာဆွဲတော့အနောက်ကလိုက်ရေးပြီးဘယ်မှာပြင်ပြအောင်အဲဆရာအဲ့ဒီခုမှရပါလေဟိုဆရာတင်တဲ့ post မှာပဲဖြစ်ဆရာ page မှာဖြစ်အဲ့ဟိုဟာလေ group မှာဖြစ်ပြလို့ရပါတယ်နော်နော်အဲ့ဒီဟုတ်ကဲ့ဆရာဒီအတီယိုဒီ group အဆရာတင်လိုက်အဲ့တင်လိုက်တဲ့ဟိုအောက်မှာလည်းရပါတယ်ဒါမှမဟုတ် page မှာဆိုလည်းရပါတယ်နော်ရပါပြလို့ရပါဒီမှာတချို့အဖြူလေးတွေကဟိုမလိုအပ်ဘူးပြန်နှိမ်ပေးရဒီမှာကိုဘော့ဘလူးလေးနဲ့အစိမ်းလေးနဲ့နော်နည်းနည်းလေးဟိုရပါ set menu နဲ့ရပါအလံရကြရုပ်ရုပ်ရုပ်လေးဖြစ်ဟုတ်လားဟောအဲလိုင်းရငြိမ်ပါပြီးစက်တူဟုတ်ကဲ့ဟုတ်ကဲ့နော်အဲ့လိုလေးပြောပေးမယ်ပြောပေးမှဆရာမဟုတ်မသိဘူးဒီမှာသူ့ဟွာလေးရှိတော့ဒါလေးဒီချားဟာလေးဒါလေးကိုခွန်နည်းနည်းလေးဒီဟိုအရင်ထင်းလည်းမဟုတ်ဘူးဒီပုံတော့ကြာတာပဲဆရာလည်းတော့ဆရာလေးဟုတ်ကဲ့ဆန်းတာပါဟုတ်ကဲ့ကိုဆန်းတာဟုတ်လေဆရာကိုဆရာပြောတယ်ဆရာဥပက္ခီဟိုလေအကြီးကားလေဟုတ်ကဲ့ဟိုရန်ကုန်လေးစိတ်ကားလေဟုတ်ကဲ့ဟိုမြင့်မြင့်မှုဘူးဆိုတော့ကြောက်တင်ထားလို့ရန်ကုန်လေးစိတ်ကား
ပြုတ်ပြသွားတဲ့ခဏတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီမှာကျွန်တော်ဆရာတင်ပြပို့ထားလိုက်ပါဆရာဟုတ်ကဲ့ပါဟုတ်ကဲ့ပါရွမ်းရည်ညိုးရည်ဖိတ်ကြည့်လို့လေးဟုတ်တယ်ဟုတ်တယ်အဲ့ဒီဆရာနာတိပြရတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ဘူးဆရာပို့ထားလိုက်ပါဘုရားကြီးပကြီးကားလေးတောင်နောက်ခုနကတောင်တကားတောင်ပြရမလို့မှတော့လှုပ်ထားသေးတယ်ကော။အဲ့မှာတူတော့ဘုရားရိုက်ထားတဲ့ဟာဆရာတကယ်ဟိုဘောပကြီးကားကိုတရားပြရတာကိုဆရာဒီအဝေးဒီဘူးဒီဝေးပေါ့သူ့ပုံကြီးလိုထင်ရှားတာရှိပါလေဆရာ။ဟုတ်ကဲ့ဟုတ်ကဲ့။အရင်ကမှတ်တမ်းဟောင်းလေးကျန်တာ1950ခုဆိုတော့တော်တော်ကြာနေတဲ့အခါပေါ့ဆရာ။ဟုတ်ကဲ့။တော်တော်ကြာကောင်းနေတယ်ကြည့်ပြီ။ဟုတ်တယ်ဟုတ်ကဲ့။တော့လွယ်တယ်ကိုပဲပြန်ဖြိုချလိုက်တာပဲသူကဖြတ်တာတော့လွယ်တာဟုတ်ဒီစားတော့ခတ်တာနော်ဒီမှာလည်းဒီလိုပဲဒီမှာအဲ့ပကြီးသွားလဲဒီဆောက်ရအောင်နော်သဘောတရားရည်နဲ့အတွေးခေါ်ရင်းနဲ့သူကအဲ့ဒီအရေးပါဘူးဟိုသဘောကတော့ပေါ့ကျမလည်းဟိုစိတ်ခွန်အားရှိပေါ့အချီတက်ရှိတာအများတန်းရှိတာမဟုတ်ဘူးဟိုတားဒီမှာအမောင်းဆုံးလေးပေါ့ဒီမှာလည်းဒီလိုပဲဒီပုံလေးအပိတတာမြင်လို့မြင်အောင်လို့ဘုံတော်ကဖင်နီရှင်ကနေရေးကြည့်တော့ဒါပြီးသွားပါပြီဒါဆိုနော်အဲ့ဒီပုံပြင်ပြပါဥပကြည့်ပကြည့်ကားတကဘာလို့ဆရာဟိုသူငယ်တန်းနေရင်းမိခဲ့တဲ့ပကြည့်ကားဟုတ်ပါဆရာဥပကြည့်မှလည်းမသိပါဘူးရတဲ့တဲ့ကြောင်းရမြင်ချင်းဆိုင်မှာအဲ့ဓမ္မယုံရှိတော့သာသနာဝိပုံလားဓမ္မအဲ့မှာသူ့ပြားပေါ်မှာရေးထားတာပါတင်မောစီနဲ့ဥပကြည့်ကြီးကောပြန်ကူရေးထားတာအရင်ကဆရာဒီဗုဒ္ဓဝင်ဟိုပါလေဒီယူပစုံဘောဆရာဒီအဲ့လေဥပကြည့်လည်းရလာလို့ဆရာဟုတ်ဟိုဟိုဝိုင်းမီကဟုတ်တယ်ဆရာတော်တော်ကြာပြီလေပို့လို့မှာဟုတ်တယ်ဟုတ်တယ်အဲ့ဒါ1900အဲ့ခုနလိုပဲအဲ့ခုနအဲ့50ကျော်ပတ်ဝန်းကျင်ပရင့်လောက်တာပဲ PNB ရထုတ်တဲ့ဗုဒ္ဓဝင်ရုပ်စုံစာအုပ်ကအဲ့နိုင်ငံခြားမှာပုံနှိပ်တာအဲ့တော့ offset ကပုံမှန်ပြီးမှာပေါ့ကာလာဟိုပုံမှန်ဖြစ်လို့အဲ့ဒီဟာတော်တော်ကောင်းတယ်အဲ့ကဟုတ်တော့ဒီကဆိုအဲ့ဒါနေပဲဖတ်ပြီးတော့အခန်းနဲ့ပြရပေါ့အခုကသိမ်းထားဆိုလေဟုတ်ကဲ့အဲ့ဒါဒီမိတ်တော်ပေါ့ဗျာဟိုစီမူနီစစ်တောက်ကငါ့ဘီပြမပီကြောက်လာလို့ပါလို့ပါနှမျိုးလိုက်တာဆရာကိုကျင်စာအုပ်ဆရာဟုတ်တယ်အဲ့ဒါအခုစတော့ရှားသွားပြီဆရာဟုတ်တယ်ဟုတ်အကျန်ဆရာဘာပေါ့ဒီကဟိုဒီကမဲ့ဆရာဟိုအေဖိုးအရားလိုက်လို့ပါတဲ့ပုံစံမျိုးလေးနဲ့လေးဆရာဟုတ်တယ်အဲ့ဆောက်ပါနှမျိုးတာဒါအဲ့ဒီမှာဆရာဥပဒေဝါလီအကုန်လုံးဒီသူ့မိသားဒီမှာဝါလီဒီအကုန်လုံးဆရာဒီဟိုဟာဆိုလည်းကျွန်တော်တို့နာလို့မနာနာကားမင်းပေါ်ဆိုရင်တော်တော်ကောင်းလာတော့ဆရာဟုတ်တယ်ဟုတ်အဆောင်တွေလည်းရှားပါဖြစ်သွားပြီအခုကျွန်တော်တို့ပြန်မှရှားကြည့်ရတယ်တွေ့လို့တွေ့ဘူးဘာလို့ပေါ့ခုနကအဖေကောင်းမှုကြောင့်ဒါတွေကအခုထိလည်းရှိသေးတယ်ဖြစ်စေအဖေကြောင့်စာအုပ်တွေအများကြီးထိတွေ့ခွင့်ရဆရာခုနဆွဲလိုက်တဲ့အယောင်လေးရဆရာဘာအယောင်လေးလဲဆရာအခုလားဒီနားလားဒီဘက်ကလားဒါမကျန်းနေဟုတ်ဘူးဆိုတော့ဟာဆွမ်းနာလေးရလေးဆရာ crimson နဲ့ဘာနေလဲမသိဆရာဟောဒီနား crimson နဲ့ဟွာပဲဟို academy ဟွာပါ sorry ဟွာ orange နဲ့ပဲအော်ဟုတ်ကဲ့ပါဆရာ orange ပြန်သူအဲ့မြေဟွာလေးဒီနားလေးမှာကြာသူအဲ့လိုအမီအောင်ဘက်လေးနဲ့ပါတော့နော်ဟိုဒီလောက်ဆိုရပါပြီနော်ဒီမှာလည်းဒါလေးလည်းပေါ်ပါတယ်အဲ့တော့ဆရာဟိုဒါပြီးပါပြီကျန်တဲ့ဟိုဒီဒီမွားမွားလေးပဲเนาะကျန်တော့မယ်နောက်တော့နောက်ခွာလေးလည်းရေးပြအောင်လို့เนาะဟုတ်ကဲ့ပါဆရာအဲ့တော့ဒီမှာဒီပုံလေးဟိုလောက်လိုက်တာ
အဲ့ဆိုရင်မနေ့မနေ့ဆရာတင်ပေးလိုက်မလို့နော်ဟိုရှင်းလင်းချက်လေးရောပါလေဟုတ်ကဲ့ပါဆရာဟုတ်ဒီလောက်ဆိုတော့တော့ဖြစ်သွားပါပြီဆရာဘက်ကပြီးရပြီပြောလို့ရတယ်နိကျန်တာလေးနည်းနည်းအဝေးရပြန်ကြည့်ပြီးတော့ဟုတ်နော်အဲ့ဒါလေးဆိုရင်တော့ဟိုဒီ GV ရရတာလေးတွေပေါ်ပါပြီနော်ကြီးကြီးကြီးလေးလေးပေါ်ပါလေဒါတော့နောက်ခါလေးသဘောတရားလေးလွယ်တာလေးရေးပြပါအောင်ပါဒါလေးကနောက်တစ်ခါပြန်သုံးရတယ်ဒီတိတ်ကသုံးခါလောက်တော့ရတယ်ကိုပြရအဲ